မင်္ဂလာပါခင်ဗျာဝါသနာရှင်မျိုးများမင်္ဂလာအပေါင်းနဲ့ပြည့်စုံပါစေခင်ဗျာတူးဒီဝါသနာရှင်မိတ်ဆွေများမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေကျွန်တော်အခုတင်ပေးခြင်းတဲ့ဗီဒီယိုလေးကတော့ဟူးမကျော်ပတ်တီးလေးဖြစ်ပါတယ်ခင်ဗျဟူးမကျော်ပတ်တီးလေးပါခင်ဗျဟူးမကျော်ပတ်တီးလေးကဘယ်နေ့လဲကနေဘယ်နေ့အထိလဲလို့ဆိုတဲ့အခါကျတော့3ရက်နေ့မှာစမယ်17လမှငါ17လ2025အထိပေါ့ဗျာ2025ထိပေါ့နော်ဟူးမကျော်ပတ်တီးလေးဖြစ်ပါတယ်ခမဟူးမကျော်ပတ်တီးပါဟူးမကျော်ပတ်တီးကကျွန်တော်နှလုံးပေးလိုက်မယ်နော်ဟူးမကျော်ပတ်တီးနှလုံးပေးပါမယ်ဟူးမကျော်ပတ်တီးနှလုံးဒီမိန်းပတ်တီးက3ညဗျာနှလုံးမပေးဘူးတစ်လုံးပဲလောလောဆယ်ပေးလိုက်မယ်3ည3ညပတ်တီးဖြစ်ပါမယ်ခင်ဗျ3ညပတ်တီးပါနော်3ညပတ်တီးပါအဲ့ဒီ3ညကိုဘာနဲ့ကတ်မလဲလို့ဆိုတဲ့အခါကျတော့ဘာနဲ့ကတ်မလဲလို့ဆိုတဲ့အခါကျတော့သူ့ရဲ့ဩကွက်ပေါ့နော်ဩကွက်ကဘာဖြစ်မလဲလို့ဆိုတဲ့အခါကျတော့3ည1ဆိုတာမျိုးနောက်ပြီးတော့3ည4ဆိုတာမျိုး3ညခွန်ဆိုတာမျိုးပေါ့နော်3ညခွန်ဆိုတာမျိုးအားပါမယ်ဗျဒါလေးကတင်ခွက်ဖြစ်ပါတယ်ခမတင်ခွက်ပါနော်တင်ခွက်ပါဟောခွက်ပေါ့ဗျာနော်အားလုံးပဲကျေးဇူးအထူးတင်ပါတယ်ဝန္ဒနာရှင်များကျွန်တော်ဘာကြော်ဟူးမကြော်ပေါ့နော်မွေးတစ်ခွက်ရှိပါတယ်မွေးတစ်ခွက်ရှိပါတယ်မွေးခွက်တစ်ခွက်အားမှာပါနော်မွေးခွက်တစ်ခွက်အားမယ်သူ့ကိုပေါက်ပေး2000နဲ့ကျွန်တော်ပေးပါမယ်6ကြိမ်အတွင်းမှာထွက်ရင်တော့ဘာကြော်ပေးရမယ်6ကြိမ်ကျော်မှာထွက်ရင်တော့ပေးစရာမလိုဘူးမွေးတစ်ခွက်နော်အားမယ်နော်အဲ့ဒါကပေါက်ပေး2000ပေါက်ပေး2000ကျပ်ပါခမပေါက်ပေး2000ကျပ်ပါခမ2000ကျပ်ပါခမနော်ပြီးတော့မကတ်ပေါ့နော်မကတ်ဟူးမကျော်ပေါ့နော်ဟူးမကျော်ပေါ့အဲ့ဒါ9ခွက်ရှိပါတယ်ဟူးမကျော်6ကြိမ်အတွင်းမှာထွက်ရပါမယ်ခမဟူးမကျော်6ကြိမ်အတွင်းမှာထွက်မှဘာကျော်ကိုပေးရမှာဖြစ်ပါတယ်အဲ့ဒါလည်းပေါက်ပေး2000ပါပေါက်ပေး2000ကျပ်ပါခမ2000ကျပ်ပါခမနော်2000ကျပ်ပါဆန္ဒရှိသူများ3ည9ခွန်ခွန်6 136ခွန်ခွန်6ဘိုင်ပါကိုလာခဲ့ပါနော်ဘိုင်ပါကိုလာခဲ့ပါလို့ဘာကြောဖိတ်ခေါ်ပြရစီအားလုံးကိုကျေးဇူးတင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့မွေးတစ်ခွက်ရှိတယ်6ကြိမ်အတွင်းနော်6ကြိမ်အတွင်းနော်2000ကျပ်ပါမက9ခွက်ရှိပါတယ်6ကြိမ်အတွင်း2000ကျပ်ပါခမဆန္ဒရှိသူများလာယူပါလို့ဘာကြောဖိတ်ခေါ်ပြရစီပေါက်ပေးပါနော်ပေါက်မှာပေးရမှာပါဂရိတီသူများငွေကြေးကန်ရှိသူများမြင်တွေ့ပါစေမြင်တွေ့သူတိုင်းလည်းပဲဘာကြောစီမှာဒီကနေ့နေ့လာယူပြီးတော့ငွေတွေဝင်มาစေလို့ကျွန်တော်ဘာကြောစုမပေါ်တောင်းရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးသတ်ပါတယ်ခင်ဗျအားလုံးကိုလေးစားလျက်ပါခင်ဗျကျွန်တော်ဘာကြောပါကျွန်တော်ဘာကြော channel အသစ်ကလေးကိုလည်းပဲ like and subscribe လေးတွေလုပ်ပေးကြပါအောင်လို့မေတ္တာရက်ခံပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်